ကျွန်တော်ဒီနေ့ဗီဒီယိုမှာ Facebook account တစ်ခုကိုဘယ်လိုမျိုးအပြီးဖြတ်ရမလဲဒီဟာကိုကျွန်တော်ဒီဗီဒီယိုမှာပြောပြပေးတော့ပါမယ်အရင်ဦးဆုံးကျွန်တော်တို့ Facebook ထဲဝင်လိုက်ပါ Facebook ထဲဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ profile တွေကိုတစ်ချက်လောက်ဝင်လိုက်ပါပြီးရင်ကျွန်တော်တို့ setting and privacy ထဲကျွန်တော်တို့တစ်ချက်လောက်သွားလိုက်ပါsetting ထဲကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ CMO ရဲ့ account center ထိပ်ဆုံးတစ်ခုနှိပ်ပေးလိုက်ပါပြီးရင်ကျွန်တော်တို့ personal detail ကိုတစ်ချက်နှိပ်ပေးပါနှိပ်ပြီးကျွန်တော်တို့အောက်ဆုံးတစ်ခုက account ownership and control ကိုတစ်ချက်လောက်နှိပ်လိုက်ပါပြီးရင်ကျွန်တော်ဒုတိယတစ်ခုပေါ့နော်ဒီဒုတိယတစ်ခုနှိပ်ပေးပါပြီးရင်ကျွန်တော်တို့ဖြတ်ရှင်တဲ့ account ကိုတစ်ချက်လောက်ရွေးပေးပါဒီလိုရွေးပြီးသွားပြီဆိုရင်ကျွန်တော်တို့နှစ်ခုပေါ်လာပါလိမ့်မယ်ပထမတစ်ခုကတော့ကျွန်တော်တို့ account ကိုခဏပဲရက်ထားတာဖြစ်ပါတယ်ဒုတိယတစ်ခုကတော့ကျွန်တော်တို့ account ကိုအမြဲတမ်း delete လုပ်တာဖြစ်ပါတယ်တရားကိုဖြတ်မယ်ဆိုရင်ကျွန်တော်ရက်30စောင့်မရပါမယ်ဒါမှဒါသူကအကုန်ဖြတ်မှာဖြစ်ပါတယ် continue လုပ်ပြီးတော့ကျွန်တော်တို့ Facebook password ထည့်လိုက်ရင်အကုန်အဆင်ပြေသွားပါလိမ့်မယ်ဒါဆိုရင်ဒီနေ့တော့ဒီလောက်ပါပဲကျွန်တော်ရဲ့ဒီတင်းအတွက်နီးပညာဆိုတဲ့ page မှာနီးပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေတင်ပေးနေပါတယ်အားလုံးပဲ like နဲ့ follow လုပ်ခဲ့ကြပါ